iFlix ကို6လစာလာစင်ကြီးပေးစရာမလိုပဲကြည့်ရှုခွင့်နဲ့ Uridu ရဲ့ iFlix အတွက်အခမဲ့ data 6 gig ကိုဘယ်လိုရယူမလဲ iFlix application အတွက် download link ကို Uridu sim card နဲ့ *600# ကိုခေါ်ဆိုပြီးရယူလိုက်ပါ iFlix application ကိုဖွင့်ပြီး Facebook ဒါမှမဟုတ် email ကိုအသုံးပြုပြီး account တစ်ခုပြုလုပ်လိုက်ပါ reading number ဆိုတာလေးကိုနှိပ်ပြီး Uridu ရဲ့မယုံနိုင်တဲ့လက်ဆောင်လေးကိုရယူလိုက်ပါအားလုံးအဆင်သင့်ဖြစ်သွားပါပြီလူငယ်နဲ့ခေါင်းဆောင်မှုပညာအကြောင်းကို Connect Institute မှာဇူလိုင်လ12ရက်နေ့ကဆွေးနွေးခဲ့ကြပါတယ်ဒီဆွေးနွေးပွဲမှာတော့စီးပွားရေးလုပ်ငန်းတွေအတွက်ခေါင်းဆောင်မှုပညာအကြောင်းဆွေးနွေးခဲ့တဲ့အပြင်လူငယ်တွေခေါင်းဆောင်မှုပညာအကြောင်းနားလည်ဖို့ဆွေးနွေးမှုတွေလည်းပြုလုပ်ခဲ့ပါတယ်ဒီဆွေးနွေးပွဲကိုစိတ်ဝင်စားတဲ့ကျောင်းသားကျောင်းသူတွေလာရောက်နားထောင်ခဲ့ပြီး Connect Institute တာဝန်ရှိသူတွေကဥဆောင်ဆွေးနွေးပေးခဲ့တာဖြစ်ပါတယ် Connect Institute က Program Coordinator Jeris အလွန်ဆိုကတော့ခေါင်းဆောင်မှုပညာကစီးပွားရေးလုပ်ငန်းမှာဥဆောင်လုပ်ကိုင်နေသူတွေအတွက်တင်မဟုတ်ပဲလုပ်ငန်းခွင်မှာလူတဦးနဲ့တဦးဆက်ဆံရေးအထိလိုအပ်တယ်လို့ဆိုပါတယ် We had two discussions. The first topic was building confidence. The second topic was developing a mindset. ဒီနေ့မှာကျွန်တော်အများကြီးဖြေပြပါရစေ။ပထမတစ်ချက်ကတော့မိမိကိုယ်ကိုယုံကြည်မှုရှိအောင်ဖြေဆောင်ရမှာဖြစ်ပါတယ်။ဒုတိယတစ်ချက်ကတော့မိမိစိတ်ကိုမြင့်တင်ပေးဖို့လိုတဲ့အကြောင်းပါပဲ။ဒီလားရှိကလူတိုင်းနဲ့သက်ဆိုင်တယ်လို့မိရဲ့အနေနဲ့ဒါတွေကိုသိထားသင့်ပါတယ်။မိမိရဲ့ဘဝမှာအောင်မြင်ဖို့အတွက်ဒီလားရှိဖို့နားလည်ရပါမယ်။စီးပွားရေးမှာတင်မဟုတ်ပဲအလုပ်မှာလူတွေနဲ့ဆက်ဆံပြောဆိုတဲ့အခါမှာပါလို့အိုက်ကဲ့အရင်ဖြစ်ပါမယ်။ It's always important to have someone bringing the people together and that's the leader. Connect Institute ကခေါင်းဆောင်မှုပညာဆွေးနွေးပွဲတွေအပြင်အခြားပညာရပ်ဆိုင်ရာဆွေးနွေးပွဲတွေကိုအပတ်စဉ်ဗုဒ္ဓဘူးနေ့တိုင်းကျင်းပပြုလုပ်နေတာလည်းဖြစ်ပါတယ်။ဒီဆွေးနွေးပွဲကိုတက်ရောက်နားထောင်ခဲ့တဲ့ Matt Chocolier ဆန်ကတော့leadership ကိုသိထားမယ်ဆိုရင်စီးပွားရေးဘက်မှာရောအခြားလုပ်ငန်းတွေမှာပါအသုံးတည်ပြီးအကျိုးရှိနိုင်တယ်လို့ဆိုပါတယ်။ကိုယ်ကမလုပ်နိုင်တဲ့ဟာပေါ့နော်အဲရအောင်လုပ်မယ်ဆိုရင်စိတ်ကအဲ့လိုလုပ်နေပေးလိုက်တာ။ကိုအခုကိုကအခု business woman ဖြစ်ချင်မဖြစ်နိုင်ဘူးလို့ကိုကထင်နေတယ်ဒါပေမဲ့ not yet အဖြစ်နိုင်ဖို့ဖြစ်ကိုဖြစ်ရတယ်ပေါ့အဲ့လိုမျိုး leadership ပေါ့နော် leadership လို့ဆိုရင် business မှာတော့တခြားလုပ်ငန်းတွေမှာအကုန်လုံးဆင်ပြေနိုင်တယ်။သူစီးပွားမှုရှိတဲ့အတွက်ပိုပြီးကောင်းတယ်လို့leadership ဖြစ်တာ